Hello, my name is Lava. Today we are going to talk about professional computer training cinema. Let's talk about it. Today we are going to talk about the graphic design course and the subject of Adobe Photoshop, Illustrator, InDesign, Sara 3 Mega, and Sara Design Browser. We are going to talk about the subject of Adobe Photoshop. Today we are going to talk about Photoshop. 新年的帮助就能当比如 breast 里面不及高的帮助的股票就能盘底表达大部分麻痹去罢了。OK，这里的话是在今年所以呢，后来能不需要的，他们来 Facebook 不需要的，哎呀，你来就能够多比如说在比如像那罢了。哎，人家就能服务销售上面说的，人家服务销售多加样就能的。好了，就能第六帮助能够 breast 里面当比如就能第六帮助的偏好盘底表达麻痹去罢了。 哎，这家就那个double的这种口袋比亚吧，没骨头呢，反复下来的。就double的这种就下来嘛，我提供的话，OK，比来嘛，喏。好比，另外来说呢，就那个把老板们说的行，如果你从那个高一毕业了，没，你要高一毕业呢，所以呢，就那个骨头起吧。好比，俺们就把老板们说的行呢，都breast呢，都要比到，不比到，也说他们说的讲就那个breast都起吧，没。 哎，不要说嘛嘛，就那把改名嘛，是流行，都过没啥不要说的改名，差别来吧。哎，这样就那南瓜把名嘛，是流行，都过，不要说嘛，当然嘛，剩下把名嘛，是流行，提不来是个讲区别嘛，去吧嘞。啊，就那个改什么，外国代表去别吧。那我讲就那个，不要说靠近那声音嘞，基本上那边不要说，俺发现那边路亚的，就那边路那边路亚的来是流行，那第二，第二选宝宝嘛，是的。 今晚来打比那边路亚吧，就是那下来点啵。阿罗来考比路亚吧，不是说你不要考那边，所以。我比就那个不要得先嘛，国家来三个打他比吧。先嘛就那个软分啵。那么在比赛嘛，就那个超市叫他们，lens嘛，那三个他加没，都部门那边他加没嘛，就那个，再来嘛没，七十七他加没，按个要叫就那不老他们做先，minus第二七十六他加来没啵，第二七十第一他加来没。 所以说，那个把那个路都打比他差不多一样吧，我马上就往万数的万里了啵，就关键那个呗。包烟不买是路线，哎，有些个人就是个提醒你，这边的啵，提这边的，提这边的，就我打比不一样嘛，别把的。哎，那讲都这边我这边说的叫送打比贴下来嘛，就是。啊喂。 下来时候就那个阿妈像偏心来做，一个里皮都是几几来吧，都是养里偏的，就那个这边养的，都是帮人偏心哪里，养里偏心哪，养里亚的路养里偏心哪，哎，那家不都代表我们是路线，就那个地马西的地养里的，这都养里的，就那个，哎，家不都我们是路线，地这边养里偏心的，就那家都帮忙代表这边的下边，对，我们养里古巴代表偏下边的，就那里，这都帮咱理解来的。 哎，人家就那个都代表了，代表了不差了嘛，包的管理。这批都是不差的来吧？都来是哦，不是过，就那个对那边来代表了，对下边来吧？对下边来就那个，这批都是代表不差的来吧？没，路子呢，等下也就不差了，这批，这批比较就那个，这这这这那代表不一样嘛，不差的。都是过来就那个，这批所有路也都代表了，所有路也要把，是过来那个，身边路碰到代表了，你比较代表所有路也要把，就那个。过上来嘛，不要晒个啊，过来那个过下来都代表晒嘛，过来代表也代表了，也罢嘞。底下那代表也代表了，咱们身底下那代表也代表了，就那可能代表嘞。
ဒီဘက်တဲ့ alignment เนาะကျွန်တော်တွေကသွားပြီးရိုက်ထည့်ပေးမယ်ပို့ချပေးမှာဘာဒီကောင်းနေအရင်နဲ့ကျွန်တော်တွေကမထူပါသေးနဲ့เนาะကျွန်တော်တွေကပို့တက်ချိန်မှာ press နဲ့ပို့တက်ချိန်မှာအထူလိုက်မယ်ဆိုလို့ရှင်ဘယ်လိုဖြစ်လဲဆိုလို့ရှင်ကိုယ်ဆောက်ရတဲ့ brush ကတစ်ပင်ပေါ်ဆံမှာပေါက်တော့မယ်နဲ့ဒီတိုင်းပဲ OOG ပုံစံပေါက်နေမှာဒါရင်အဲဒီ solid ထူအထူကြီးပေါ့အဲ့လိုထူကြီးပုံစံပေါက်နေပါလိမ့်မယ်ကျွန်တော်တွေမသိမသားလေးပဲကျွန်တော်ကသွားပြီးပို့ချပေးပါကျွန်တော်တွေ brush ပို့တဲ့ extra မှာအရေးကြီးဆုံးမှာအချက်ပါအဲ့ဒါတွေက ဟုတ်ပြီရလိုက်ဆိုကျွန်တော်အတွင်းထဲကိုကျွန်တော်ထပ်ပြီးတော့ပို့ချပေးမယ်အဲ့ဒါကြောင့်သူ brush size ကိုသွားပြီးတူးချပေးလိုက်တော့မဟုတ်ဒီကောင်ကြောက်ပြနေမှာမဟုတ်ကိုပေါ်လိုက်ပြီးချေချပေးလို့ရပါဒါလေးညာလိုက်ဆိုကျွန်တော်ကကိုတော့ရဲ့ order ရဲ့စက်ရဲ့ပြန်သွားပြီးတော့ဖြည့်ပြီးလို့ရပါတယ်ကျွန်တော်တို့ဟုတ်ပြီလိုက်ပြီးပို့ချပေးတယ်ကျွန်တော်တို့ ဟုတ်ပြီနောက်ထပ်တပ်ပင်တပင်ကိုလည်းကျွန်တော်တွေက air time ပဲသွားပြီးတော့ပို့ပြရမှာပဲဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကဒီဘက်တပ်ပင်နဲ့တူလာရလိုက်တယ်ပေါ့သူ order နဲ့ဖြည့်ပြီးတော့ကြီးပြီးလိုက်ချင်တယ်ကျွန်တော်က score arrow တွေနဲ့ပါးလေးနဲ့ပေါ့သွားပြီးတော့ကျွန်တော်ကအသေးချုံသွားပြီးတော့လုပ်ပြရပါဘာလို့လဲဆိုလို့ရှိရင် zone သွားပြီးတော့အချုံချက်လုပ်ချင်တယ်ဆိုရင် order နဲ့ score နဲ့သွားပြီးတော့ဘူးလုံးလေးအရှိတူလိုက်အနောက်ဆုံးလိုက်ဆိုရင်လည်း zone အချုံချက်သွားပြီးတော့လုပ်လို့ရပါတယ် အပဒီရောင်လေးလည်းကျွန်တော်လိုချင်တယ်အဲ့ဒါကြောင့်ဘာလို့ဝင်မှာဆိုလို့ရှိရင်သူ့ကိုသွားပြီးတော့ရောင်လေးတွေကာပေါက်သွားပြီးလို့ရတယ်ဒီရောင်လေးနဲ့သွားပြီးကိုပေါက်ကြက်တာသွားပြီးတော့လည်းရွေးပြီးလို့လည်းရပါတယ်အဲ့ဒီရောင်လေးရောင်လာလိုက်တော့ပေါ့ရပြီဆိုရင် okay သူ့လည်းခုနတိုင်းမှာကျွန်တော်ကသွားပြီးတော့ပို့ချပြရမှာဖြစ်ပါတယ်သူ့ဆုံးနည်းနည်းချုံချလိုက်တယ်ပေါ့အပဒီကျွန်တော်ကသွားပြီးတော့လိုက်ပြီးတော့ပို့ပြရမှာဖြစ်ပါတယ်ဒီကောင်လေးကိုလိုက်ပြီးတော့ နောက်ကြကျွန်တော်ဘာကိုထပ်ပြီးတော့ပို့ပေးရအောင်မယ်ဆိုလို့ရှိရင်အဲ့ chain 0 တန်လေးရှိပါသေးတယ်အဲ့ chain 0 တန်လေးတော့ပြီးတော့ကျွန်တော်က press နဲ့တော့ပြီးတော့ပို့ပေးရအောင်ပါမယ်အဲ့ဒါကြောင့်ဘာလို့ဝင်မယ်ဆိုလို့ရှိရင် low press ကိုကျွန်တော်ကတော့ပြီးတော့ off တာပေးရပါမယ်ခုနရှိတဲ့ဒီရောင်လေးကိုကျွန်တော်ဖြောက်ပလိုက်တာပေါ့ဒီကနေတော့ဖြောက်ပါမယ်ကျွန်တော် low press ကိုတော့ပြီးတော့ on ထားတယ်တွေ့ တော့ပြီးတော့နောက်တစ်ချက် click ချက်ထည့်လိုက်တယ်ပြောက်သွားပါလိမ့်မယ်အဲ့ခါကျမှဒီရှိနေတဲ့ chain 0 တန်လေးကိုကျွန်တော်တော့ပြီးတော့လိုက်ပြီးတော့ပို့ချပေးမှာပဲဖြစ်ပါတယ် အဲ့ဒါကြောင့်သူ့ကိုဆုံးကိုချိန်ချပေးလိုက်မှာပါကျွန်တော်တို့ဒီကောင်လေးလည်း clip filter ဆွဲပြီးတော့မတိမတားလေးလိုက်ပြီးတော့ပို့ချပေးရမှာဖြစ်ပါတယ်ရှိနေ chain 0 တန်းနေအကုန်လုံးကိုပါကျွန်တော်လိုက်ပြီးတော့ brush နဲ့လိုက်ပြီးတော့ပို့ချပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့် ကိုချန်စီယိုတန်နေပို့တဲ့အနေထားမှာကိုကဇွန်ကိုဘယ်လိုအနေထားမှာထားမလဲကိုကျက်တဲ့ပုံစံသွားပြီးတော့ထားပြီးလို့ရပါတယ်ကျွန်တော်ကဇွန်ကိုသွားပြီးတော့ချက်ပြီးတော့ပဲဆွဲပေးပါမှာဖြစ်ပါတယ်ဒီကောင်လေးလည်းအကုန်လုံးလိုက်ပြီးတော့ချန်စီယိုလိုက်ရပေးပါမယ်ဇွန်
ช่วงนี้ก็มาตัวนึงก็บราซิลไซเลียบางทีเนี่ยตัวจีวาร์ได้บาร์เลยแล้วเจ้าบราซิลไซเลียก็บาร์ตะกูช่องเสียตัวเป็นลูดูตัวลูกีวะ어디 가냐 라이브 저와 나오지 않아 봐서 한번 들어오신 이 찬스에 두 번째 고사 보다 저희가 단수 조리 라이브 소비 보면 코나 다음에 라이브 소비 보면 저희가 손에 채 라이브 보 저는 로브 고 더블로 로브 라이브 더블 오프라인 어 그리고 또 세차 보면 저희 고사 때 가면 말해 띠진 띠 지진 지바 저희가 브레이크 사인을 구바로 앗페이지 더블로 차다 더블로 로블로 야바래 고사 때 보면 더블로 무디비로 저는 로브 이바 다리요 쿠바다고 어셈블로 디아리고 찬지오 조르고 와 라이브로 사비로 야바레 어비 디건 라이브 사비라 메저리오 소는 내 처음에 먼저 나네리 위와다 소 처음이죠 스웨차라면 소 체비로 스웨차라면 먼저 어비 저서 너무 변하지지 않아 어 드로폰에 피네 바비 저리 어비 나부차에 발로 오면서 로신 저리가 디시니에 맥켄리 고도와비로 소비야만 피바래 에러자 저가 맥켄 소면을 소리를 저 뚜에 브레스 고도와비로 변비야만 피바래 에러자 저리가 브레스와 아빠 고도와 콜라이데 저 브레디시마 바타면서 로신 브레디시마가 시니에 회사이고 구아체라 타베바 사이고래 구아체라 타바 저런가 오마나 세소는 나세고 구체라 타차라고 아비 나오자니 저런가 쉐이마 라운드 코나 다음에 저 타차메 아마 바오베 타병만 쓰러진 저런가 아게네 스텝나 고다 병만 쓰러진 스텝나 고자 저 블라우 타면 쓰러진 구세시라 타차라면 그 아게오 저저 블라우 타차라면 쓰러진 시로 타차라면 스페이스 용자로 구아가고 셀로 다비 타차비로 이어가래 둘러 타차라이자고 야비 디가오네 그래서 브러쉬 바 오픈 잘해 다음에 이 메커니즘을 저는 더 빌어 라이브 오픈해 주면은 이 메커니즘이 아주 저희가 안누세이 더 빌어 라이브로 비앤비 야마페 피파래 어, 몇 개냐, 저러가, 몇 번을 표현을 해, 저러, 디나리마 지향 와리, 아주아리, 아주아리 번호를 표현, 저러, 판디비 데이터가 되바래. 디 플러스는 저러, 더블로 판디비 데이터가 되바래. 몇 개는 저러가, 뜻배인 뜻여도 봐, 소리가 아마 뚫고, 또 와비로, 누세이 또 와비로, 라이브 비앤비 아마 피바래. 에러 장 저런가 뜨고 더 비서 채나면 채차비로 비앤비바. 아무로서 이제 블로 피드를 해서 로신 또 더비로 양이 포차를 해가 아마 또 점령들이 내 입에 더들 해가 면을 내시대 바래. 대신 하기 유사 비로 저런이 더비로 비앤비 아마 내 피바래.
ဒီနောက်ဆက်လေ့ရှင်များကျွန်တော်ကအသေးစိတ်လေးလိုက်ပြီးတော့လိုက်ပြင်ပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကသူ့အဆုံးကိုရှင်းနိုင်မြတ်ချက်ချပြီးတော့လိုက်ပြီးတော့ပြင်ပြီးချလိုက်ပြီးပါဟုတ်ပြီဒီကောင်လေးလည်းကျွန်တော်လိုက်ပြီးတော့အသေးစိတ်လိုက်ပြီးတော့ပြင်ချပြလိုက်မယ်ဒီနားဖေးရကောင်လေးနဲ့အချိန်ဇီရိုတန်နဲ့ကွက်နဲ့ကွက်တော့ဒီကွက်ဖြစ်နေကောင်လေးနဲ့ကျွန်တော်ကအသေးစိတ်လိုက်ပြီးတော့လိုက်ပြင်ပြရမယ်ဆုံးချေချချေနိုင်များချက်ချပြီးကျွန်တော်လိုက်ပြီးတော့ပြင်ပြရမှာဖြစ်ပါတယ်အဲ့ဒါကြောင့်အဲ့မှကိုဆွဲလိုက်တဲ့ကောင်လေးကပြပြပြင်းရှိနေမှာပေါ့ကိုကဘာလို့လဲဆိုလို့ချင်းပကြီးပုံလေးဖြစ်အောင်လို့ပြထားတာဟုတ်အဲ့ဒါကြောင့်ကျွန်တော်ကဒီရှိနေတဲ့အကွက်လေးကိုမှလည်းလိုက်ပြီးတော့ပြင်ချပြရမှာဖြစ်ပါတယ်ဆုံးနဲ့ပြန်ပြီးချုပ်ပြလိုက်မှကျွန်တော်။အရှိနေဒီတရားလေးကိုမြစ်ပင်လေးဖုံးနေပုံစံမျိုးလေးပြီးတော့ကျွန်တော်အဲပုံစံလေးတွားပြီးဖန်တီးပြလိုက်မှာကျွန်တော်။ဒီကောင်လေးလည်းအတိုင်းပဲเนาะကျွန်တော်လိုက်ပြီးတော့ပုတ်ချပြလိုက်မယ် brush ပြင်ကို brush ကိုကြီးနိုင်မှကြီးပဲဒါမှမဟုတ်သေးနိုင်တဲ့အခါသေးပဲပေါ့ကိုကြက်တဲ့ကိုဆွဲတဲ့မဲ့ဒီဇိုင်းပေါ်မှာမူတည်ပြီးတော့ brush guide ကိုသွားပြီးတော့အကြည့်တွေသွားပြီးတော့လှုပ်ချပေးရမှာပဲဖြစ်ပါတယ်ဟုတ်ပြီမြန်မြန်ကြည့်ချင်အောင်ကျွန်တော်ဒီလိုပုံလေးဖြစ်နေပါပြီနောက်ထပ်ကြောပါဆွဲမှဆိုလို့ရှိရင်ဒီဘက်မှာရှိရဲ့ဒီမြခင်းလေးလည်းရှိသေးတယ်လေအဲ့ဒါလေးလည်းကျွန်တော်လိုက်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကသူ့ဇွန်းကိုတွားပြီးတော့ချက်ချလိုက်မယ်ပေါ့ဟောဒါနဲ့တွားပြီးတော့ပူလုံးနဲ့တွားပြီးတော့ချက်ချပေးလိုက်မယ်သူဟုတ်ပြီသူ့လည်းကျွန်တော်ခုနလိုက်မယ်ကလစ်ပြတော့ဆွဲပြီးတော့ပုံနဲ့ဆွဲပြီးတော့တင်ချပေးလိုက်မြခင်းလေးထိုးထိုးထောင်ထောင်လေးဖြစ်နေတဲ့ပုံစံလေးကိုကျွန်တော်လာပြီးတော့ချက်ချပေးလိုက်မှာဖြစ်ပါတယ်ဒီကောင်လေးနဲ့ကျွန်တော်လိုက်ပြီးတော့ချက်ချပြလိုက်မှာပေါ့အရင်နဲ့မကြည့်ပါစေနဲ့အရင်နဲ့မသေးတော့ပါစေနဲ့ကျွန်တော်ဆွဲလိုက်တဲ့မျက်ခင်းလေးကိုကျွန်တော် brush နဲ့ဖုတ်တဲ့အခါမှာလည်းကျွန်တော်ဆွဲလိုက်တဲ့ brush ကိုကျွန်တော်ကဆွဲနိုင်ရင်ဆွဲဖို့မဆွဲနိုင်တဲ့အခါမှာကျွန်တော်ကအဲ့ဒါလေးနဲ့ပါတက်တာတွေပါရှိတတ်ပါတယ်အဲ့ဒါကြောင့်ကျွန်တော်လက်ကိုညင်ညင်လေးပြီးအောင်ဆက်ပြီးတော့ leading ပေးရမှာဖြစ်ပါတယ်ကျွန်တော် press ရတဲ့အခါမှာတို့တူပဲတခြား tools တွေလည်းအလိုပဲရှိပါတယ်ကျွန်တော်ကဆွဲတဲ့အခါမှာကျွန်တော်လက်ကိုညင်ညင်လေးဆွဲတဲ့အခါမျိုးမှာကျွန်တော်ဆွဲထားတဲ့ကျွန်တော်မှတ်ထားတဲ့ပုံစံနဲ့တူသွားပြီးတော့ထွက်လာမှာဖြစ်ပါတယ်
ဒီနောက်ကောင်လေးလည်းကျွန်တော် live လောက်ပို့ချပေးလိုက်တော့မှာကျွန်တော်ကကျွန်တော်လိုက်ပြီးတော့လိုက်ပြင်ပြတယ်မှာကျွန်တော်ကခုရှိနေဒီတန်းကဘာဖြစ်လဲဆိုလို့ရှိရင်ဓာတုဘက်တောင်ဘက်တစ်ခုလေဓာတုဘက်တောင်ဘက်တစ်ခုပြီးတော့သူခုနှစ်ခုကျွန်တော်ကမထပ်ဝါလေတော့ကျွန်တော်ကဒီဘက်ကောင်လည်းကျွန်တော်ကသူ့ဘက်ကိုကျွန်တော်ကညဘက်ကိုရေးထားမှာဆိုဒီကောင်လို present protection မှာဒီကောင်လို့ကျွန်တော်ကဘယ်ဘက်ကိုသာပြီးတော့ရေးချပြင်မှာဖြစ်ပါတယ်အဲ့တော့ကြောင့်တောင်ခုနှစ်တစ်ခုမထပ်သွားမှာသိတာပါလေကျွန်တော်ကဆွဲလိုက်တဲ့အခါကျရင်ဟုတ်ပြီကျွန်တော်ကဒီကောင်လေးကိုပြီးအောင်ဒီဘက်လေးကိုပြီးအောင်သာပြီးတော့ဆွဲချပြလိုက်မယ်ကျွန်တော်လေးဟုတ်ပြီပြီးသွားဆိုဒီဘက်ကိုလည်းကျွန်တော်ကသွားပြီးဆွဲပေးရအောင်မယ်အဲ့တော့ကျွန်တော်ကဒီဘက်လေးကိုသွားပြီးလာချပေးလိုက်မယ်ပေါ့ဟုတ်ပြီနောက်တစ်ကောင်လည်းအတိုင်းပဲကျွန်တော်လိုက်ပြန်လိုက်ပို့ပေးလိုက်မယ်ပေါ့ကျွန်တော်လေးကျွန်တော် brush ပူပါများရင်လည်းဆက်က handle လို့ပါလို့ဖြစ်တတ်ပါတယ်เนาะကျွန်တော်ဒီတော့ brush ပူတာကိုကျွန်တော်ကအသနာဆုံးနည်းနည်းလေးနည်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 းချင်းလိုက်ပြီးတော့ပုတ်ချပေးလိုက်ပါကျွန်တော်ဒီကိုက brush ပူတာကြားတယ်မြန်မြန်ဆန်လှုပ်ရှင်နဲ့ click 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 နဲ့ဖြီးဖြီးသွားဆွဲလိုက်မှဆိုရင်ကျွန်တော်ဘာဖြစ်နေလဲဆိုလို့ရှိရင်ကိုယ်ဆွဲတတ်တဲ့ design ကိုအချိန်နဲ့မရောက်ဘဲနဲ့ကိုယ်ဆွဲတဲ့ပုံစံပြက်ပြက်သွားတတ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင် brush ပူတဲ့အခါမှာလည်းစိတ်ရှိရပါမယ်ပြီးတော့လည်းကိုကမြန်မြန်ဆန်မလှုပ်ပဲနည်းနည်းနည်းလေးအနီလိုလောက်ဝေပေါ်ကျွန်တော်လုပ်မှဆိုရင်လည်းကိုဆွဲတဲ့ဒီဇိုင်းကကိုတတ်မှတ်ထားတယ်ပေါ့အရာရောက်လာမှာပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခုဘာရှိသလဲဆိုလို့ရှိရင်ဒီတိန်လေးလို့ဒီတိန်နိုင်လေးပေါ့ရှိသေးတယ်အဲ့ဒါအောင်လည်းခုနအတိုင်းပဲကျွန်တော်ကဒီ brush နဲ့ပဲကျွန်တော်ဆွဲပေးလိုက်မယ်ဒါလေးလို့တို့ကြောင့် clip တွေဆွဲပြီးပို့ချပေးလိုက်မှာကျွန်တော်ဒါလေးလည်းတိုင်းမှာ clip တွေဆွဲပို့ချပေးလိုက်မယ်ဆုံးတော့နည်းနည်းတော်ပြီးချုံချပေးလိုက်မယ်ကျွန်တော်ရေနော်ပြဆိုင်လို့လည်းနည်းနည်းတော့ပြသေးပြချပါလိမ့်မယ်ဒီမင်းလာပြီနောက်ကျဟိုးမရှိနဲ့ကျွန်တော်ကရေခဲတောင်အောင်လည်းတော့ပြီးတော့ brush နဲ့တော့ပုတ်ပြရမယ်ဒီကတော့ပုတ်မဲ့ brush ကကြောင့်ကျွန်တော်ကဒီ brush မဟုတ်တော့ပါဘူးကျွန်တော်က bar brush ကိုတော့ပြီးချက်ပြရမယ်ဆိုလို့ရှိရင် splatter brush ကိုတော့ပြီးချက်ပြရမှာပဲဖြစ်ပါတယ်အဲ့တော့ separate brush body brush ရေးတော့ပြီးချပလိုက်တယ်ပေါ့ကျွန်တော်ရေးဒီ brush ကိုလည်းကိုယ့်ဘာသာကိုတော့ပြီးတော့ပြန်မြင်လို့ရတယ်เนาะမကြီးမကျန်လေးတော့ပြီးတော့လိုချပလိုက်လည်းရပါတယ်သူ့အချက်ချချင်တာချက်ချရင်ချက်ချနောက်မှချင်းချင်တာချင်းချင်လည်းတော့ပြီးတော့ချင်းမိုင်းလည်းရပါတယ်ကိုယ်ကျဲတဲ့ပုံစံမျိုးတော့ပြီးတော့လုပ်ပလိုက်ရပါတယ်เนาะ separate brush ကိုအဲ့တော့ဒီကောင်လို့တောင်းကျွန်တော်ရေးကရေခဲတောင်လေးပို့တော့မယ်เนาะအဲ့တော့ကြောင့်ကျွန်တော်ကသူ့ဆုံးအောင်နည်းနည်းချက်ချပလိုက်မှာဒီဘက်ကနေကျွန်တော်စမယ်ပေါ့အဲ့တော့သူ့ site ကိုလည်းတော့ပြီးတော့ brush ကိုတော့ပြီးတော့နည်းနည်းသေးချပလိုက်တော့မယ်ကျွန်တော်ရေးကိုယ်ဘာသာကိုလိုလိုဘောသွားပြီးတော့ကျွန်တော်လိုက်ကျော်လိုချပေးလိုက်ပါမယ်ဟုတ်ပြီပြီးတော့ဆိုကျွန်တော်ဒီဘက်လေးလာအောင်ပါဒီဘက်ကနေကျွန်တော်ဆက်ဆွဲမှာပေါ့ဒီအားလေးပဲ
ဒီကျွန်တော်ရေခဲ့တောင်းလေးကိုလည်းအရင်နဲ့ကျွန်တော်ကသူ့ရဲ့ငကိုပုံစံနဲ့ကျွန်တော်ကမပြတ်သွားလေအောင်ကျွန်တော်ကအနုစိတ်သားပြီးလိုက်ပြင်ပြန်မှာဖြစ်ပါတယ်။အဲကြောင့်ဆုံးရှင်းနိုင်မယ့်အချက်ပြီးတော့ကိုပေါ်လိုက်ပြီးဆွဲပြီးလိုက်ပေါ်ကျွန်တော်ရေ press ပို့တဲ့ အခါမှာကိုယ့်ဘာသာကိုယ်ရဲ့စိတ်ကူးစိန်ရန်ရှိသလားပေါ့ကိုယ်ဆွဲထားနိုင်လဲရှိသလားတော့တွားပြီးတော့လိုက်တင်အောင်လို့လိုက်ပြီးတော့ပို့ချပေးလိုက်ပါတော့ကျွန်တော်ကဘယ်လိုကိုယ်ဆွဲလိုက်တဲ့ press ကြံရတယ်เนาะဒီဘက်လေးလမ်းတိုင်းမှာကိုပါတော့လိုက်ပြီးတော့လိုက်ရပြည်တယ်မှာဒီကောင်လေးတွေသူ့ကိုသွားပြီးတော့ဒီကောင်လေးတွေသွားပြီးတော့လည်းကျွန်တော်ကအနုစိတ်လိုက်ပြီးပြင်ချပြလိုက်မှာပေါ့ဒီကလေးကိုလိုက်ပြီးတော့ ကိုဆွဲတဲ့ brush ကအနုစိတ်လေးပို့ပြီးတော့လှလိုက်ပါပဲကျွန်တော်ဆွဲတဲ့နေရာလေးမှာ ဒီအနောက်ကောင်းနေတဲ့ကျွန်တော်လိုက်ပြပြင်ချပြလိုက်မယ်နော်ဒီအားလေးကိုလေအပကကျကျွန်တော်တစ်ပင်လေးပေါ့ဟိုးဝေးရနေကျွန်တော်ကြည်လာတိတ်မမြင်ရပါတစ်ပင်ပုံစံလေးပေါ့ကျွန်တော်ထင်းရှုပ်ပင်လေးပေါ့လိုက်ပြအားလေးလိုက်ပြပြင်ချပြလိုက်မယ်နော်ဒါလေးကိုလေကျွန်တော် တစ်ပင်လေးကိုကျွန်တော်ထုထုထောင်ထောင်လေးပေါ့အဲ့လိုပုံစံလေးပြင်အောင်ကျွန်တော်ကနည်းနည်းလေး ตุ๊กลิฟี่ดูประสบอยู่อ่ะปอนั้นซวยๆซวยๆพี่เอาจอเต็มไปชะไล่ไปหมดอย่างนี้ครับ
Abi tiba le jono lai abi le nongo ti ane le kono lai biro press ne lai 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 biro jono lai biro kocha abi le nongo tare yole. Kalau brush kau pulih dah, nak aku soal dia, terus saya hala mula aku tak biasa song, tak biasa nenek cium dia cuci cuci bila. Abi soal dia ni dua minggu tu, soal dia song cium lagi, soal dia song cium lagi dua belas, dua belas jangan kah, kau soal dia brush kah, belum belum sih ni le, mana bila, mana bila jangan dua belas, yang bila dia kau dia, kalau dia ni dua belas yang kau bawa, alu dah dua minggu mana jangan. Abi tu mana nenek cendera dia jangan kah dia kau ni lagi dia habis lagi. Abi jangan di lubang tanya lagi. Apa macam di sini tamai mo di cincang di sini. Tali ya jangan lagi pencah kita macam ni. Perasaan kita ini nanti cumbi lagi macam ni, no? Tali dia dah menol, jangan press dan like pun, like pun boleh like pun jangan. Di kau ni leh dah menol, jangan press dan like pun, buat happy menol. Di kau ni lebih ni kamera jangan anu sedih like pun, bila ya balik menol jangan. Ayo jangan di lubang sana ni jalan apa bi. Masa ke nampak jangan di lubang sana, saya bilang jangan di lubang sana jalan apa. Ayo jangan kau jangan di kau ni pada lalu dalam masa lalu jangan tu berjin ni sebab ni alih nenek ni jangan lihat nenek tak pura lubang. Ayo jangan jual pada lalu masa lalu jangan share brand tu kau tu abis kain siapa juga memang. Pemasih dia selalu jangan di pemasih apa. Beradu ya awak je siapa yang tu siapa. Ayo jangan tu ya brand style gula, style gula kau bawa lalu tu tak cahaya macam orang awak tu abis lihat lalu tak cahaya macam. Jadi, anda cuma yang lari. Tuh, semua nenek tak bela cuma lembah jualan. Siapa yang duka sama lah. Klik nenek jual lagi bela kain sama lembah. Nenek le yang ni nenek total lebih sih nato lagi bela tak sama lembah jualan. Siang ni tapi cina ni guna tapi lalu cakap lagi apa cakap lagi lagi lah. Siapa yang tu ni lagi lalu cakap lagi kan? No. Dah mulai jangan kah. Cina di zon ni boleh lagi lalu cakap lagi kok. Saya guna tapi lalu cakap lagi macam ni.
ဆိုရင် grow 0 နဲ့ဆုံး normal ချလိုက်မှာကျွန်တော်ဟုတ်ပြီဒီလိုပုံစံရလာပြီအဲ့ကြကျွန်တော်နောက်ကျရင်ဘာသွားလို့မှာဆိုလို့ရှိရင်ねသူ့ကိုကြောက်ပြီးကျွန်တော်က sharpen 2 ကို fade အနေနဲ့သွားပြီးလှုပ်ချပြီးလိုက်မယ်အဲ့ကြဘာမှရှိလဲဆိုလို့ရှိရင်ကျွန်တော်က fade ဆိုရှိပါတယ်အောက်ဒီကောင်ပြောင်းနေတော့ကျွန်တော်ကဒီကောင်လေးကအဲ့ဒါသွားပြီးတက်နေကျွန်တော် sharpen 2 ကိုသုံးတဲ့အခါမှာ tpm မလုပ်ခင်လဲအဲ့လိုသွားပြီးဖြစ်တတ်ပါတယ်ကျွန်တော် ပါကြတဲ့လဲဆိုလို့ချင်းကျွန်တော်ဒီမှာဟိုကကြံသေးပါတယ်ခင်ဗျဘရက်နဲ့ပို့ဖို့အတွက်ကြံသေးတယ်နော်ကျွန်တော်တို့အဲ့တော့ကျွန်တော်ဘာလေးလဲဆိုလို့ချင်းတိန်ပုံစံလေးပေါ့ဒီတိန်လေးကြံသေးရနော်အဲ့တော့ကျွန်တော်ကဘာနဲ့ပဲဆွဲမယ်ဆိုလို့ချင်းသူ့ကိုခုနကပြောတဲ့အတိုင်းပဲဒီ ပြီးပါစေကျွန်တော်ခုနပြောတဲ့အတိုင်းပဲ sharpen 2 သွားပြီးကန်ချပစ်လိုက်မှာပေါ့လိုက်ပြီးတော့ထုတ်ချပစ်လိုက်မှာပြီးအမှကျွန်တော်က fade ကိုသွားတော့မှာပေါ့ ဧတတမှာရှိကျွန်တော်က fade sharpen 2 အမှသူ့ opposite ကိုကျွန်တော်ကဘယ်လောက်ထားချမလဲဆိုလို့ရှိရင်သူ့ကို 55 လောက်ပဲထားချပစ်လိုက်ပေါ့ကျွန်တော်လည်းနော်ခုန fade လို့ထားအကောင်လေးပေါ့ okay ဟုတ်ပြီ 55 လောက်ပဲထားချလိုက်တယ်ဟုတ်ပြီနောက်ကျကျွန်တော်ကဘာဆွဲမလဲဆိုလို့ရှိရင်ကျွန်တော်က artist filter လည်းသွားပြီးကန်ချပစ်လိုက်မှာပေါ့ သူကန်ချလိုက်ကန်ချကျွန်တော်ကဒီကောင်ရွေးချင်လဲရွေးမြေးချင်လဲကိုပါကိုချက်တော့သွားပြီးလှုပ်ချပစ်လို့ရပါတယ်အဲ့မှာရှိရဲ့ဘာရွေးမယ်ဆိုလို့ရှင်ကျွန်တော်ကသူ့ကိုသွားပြီးတော့ အဘရက်စကတီတီကိုကြာအသေးစိတ်ပြင်မှာကျွန်တော်ကတို့10ဆွေးထားချလိုက်မယ်ကိုကျက်တဲ့ပုံစံသွားပြီးတော့ထားချပြီးလို့ရပါတယ်တခြားနည်းနည်းကမှလားအဲ့တခြားလို့ကျွန်တော်ကဘယ်လောက်ထားနေတယ်သူရဲ့ဆိုက်ကိုဘယ်လိုလိုထားနေတယ်ကိုကျက်လို့သွားပြီးတော့ထားချပြီးလို့ရပါတယ်ဟုတ်ပေါ့ဒီလိုပုံစံလေးပေါ့မကျက်သေးဘူးဆိုလည်းကိုပါတော့တိုက်ဖို့တိုက်ပြင်ချပြီးလို့ရတယ်နော်တခြားကြတော့သူ့ maximum rate ကကြတော့ကျွန်တော်တို့3 ထိပဲရှိပါတယ်ဒါသူ့ကိုကျွန်တော်ကဝမ်းလောက်ပဲထားချလိုက်ပေါ့ သူ့ရဲ့ brush detail ကိုလည်းကိုပါတော့ကိုချက်လို့နည်းနည်းမြန်မြန်နဲ့ရှော့ချပစ်လိုက်မှာပေါ့ဟုတ်ပြီဒီတိုင်းလိုတို့ရလာပြီဆိုတာနဲ့ကျွန်တော်က okay ဖြေချလိုက်ပါတော့မှာဒါလေးကို okay ဟုတ်ပြီနောက်ကျရင်သူ့ကိုဘာသွားလို့မယ်ဆိုလို့ရှင်ကျွန်တော်က surface blur သွားပြီးလှုပ်ချပေးရပါမယ်အဲ့တော့ကြောင့်ဘယ်လိုသွားမယ်ဆိုလို့ရှင်ကျွန်တော်ခုနကပြောတဲ့အတိုင်းပဲဖိတိုင်းသွားချမယ် ဖိတိုင်းမှာရှင်ကျွန်တော်က blur ပေါ့ဝါချမှာပေါ့အဲ့မှာရှင်ကျွန်တော်ဘာရှိလဲဆိုလို့ရှင် surface blur ဆိုတာရှိပါတယ် surface blur ယူချလိုက်တယ်ပေါ့ SFF ဘလောင်းမှာကျွန်တော်က radius ကိုမှကိုကျက်တဲ့တမိုးတော်ထားပါဒါမှမဟုတ်လဲကျွန်တော်မရှိတဲ့ threshold လည်းရှိသေးတယ် threshold လည်းကိုပါသားကိုကျက်လို့သွားထားလိုက်မှာ radius ကိုကျွန်တော်က 3 ထားလိုက်မှာကျွန်တော်ဒီမှာကျတော့ threshold ကျွန်တော်ဘလောက်ထားမှာဆိုလို့ရှိရင်ဒီကောင်လေးကို 4 ထားချလိုက်မှာပေါ့ဒီပုံလေးထွက်လာပါလိမ့်မယ်ရပြီဆိုရင် okay ပြေးချလိုက်ပါတော့မယ်ဟုတ်ပြီအဲ့တော့ကျွန်တော်လိုချင်တဲ့ဒီပုံစံလေးရလာပါပြီကျွန်တော်မဆွဲခင်တော့ဒီလိုပုံကျွန်တော်ပြင်ပြီးတော့ဒီလိုပုံလေးထွက်လာပါတယ် Okay, အခုဆိုရင်ကျွန်တော်တွေကရှိနေကျွန်တော်ကဒီလိုပုံလေးကိုကျွန်တော်ကပကြီဆွဲတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်အခုသွားပြီးတော့ပြောင်းချပေးလိုက်တာပဲဖြစ်ပါတယ်ကျွန်တော်ဒီလေးတော့ဒီလောက်ပါပဲနောက်တစ်ပတ်နောက်တစ်ပတ်ဒီမှာလည်းကျွန်တော် Blue Tutorial File ကိုသွားပြီးတော့ပြပြပေးသွားမှာဆိုတော့ကျွန်တော်စောင့်ကြည့်ပေးစီချင်ပါတယ်ကျွန်တော် Tutorial File ကိုကြည့်ရှုနေကြတဲ့တယောက်ချင်းတယောက်ချင်းတယောက်ချင်းတန်းကိုကျွန်တော်စိတ်ချနာခြင်းကိုယ်ချင်းပါခြင်းနဲ့ပြည့်စုံနိုင်ကြပြီးတော့လူရခီးပန်းနိုင်ကိုရောက်နိုင်ပန်းနိုင်ကြပြီးတော့သူတို့ကောင်းနဲ့တွေ့ပြီးသူတို့နဲ့ဒီဥမာနဲ့ဝေချပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ